တောင်းနေတဲ့ဂျာတွေကခိုင်းရင်လည်းသွားမှာပေါ့ဒါမှမခိုင်းမဲ့သွားရင်တော့အရှုံးရတယ်နော်ကိုတော့ပြောတဲ့နှုတ်ကပါတော့မညီတဲ့အလုပ်လုပ်ရင်တော့လည်းအရှုံးရတယ်လို့ဆိုတဲ့တက်သေးတွေကိုတွေ့နေရတဲ့တောင်းရှိသူတွေကဘယ်သူတွေလဲဆိုတော့ကျွန်တော်တို့ပဲလို့ပြောနေပါလေကျွန်တော်တို့ကတောင်းအရှိဆုံးပါဘာလို့ဘုရားကကျွန်တော်တို့ကိုအလင်းပေးတာကိုကျွန်တော်တို့ကိုတောင်းတွေ့ဆိုတော့ဒါတော့ကျွန်တော်တို့ကပဲရှောင်ရမယ်ဆောင်ရမယ်တို့ကခရစ်တည်းကလုံကတာပါပဲရက်သိမ့်မချတော့ပါဘူးเนาะအဲ့ဒါစာရေးစရာရှိတယ်လည်းရေးပါအဲ့လိုမျိုးလေးတွေအတွေ့လေးတွေလည်းရေးပါနှုတ်ကပါတော်နဲ့ညီတာလေးတွေပါလေเนาะအလင်းပေါ်ပြရေးပေါ့ပြောကြပါလေဘုရားကောင်းကြီးပေးပါစေ